တိုင်းပြည်ရဲ့လုပ်ငန်းစဉ်တော်လှန်ရေးတွေမှာအလွှာအသီးသီးရတွေမှာမျိုးစုံအလုပ်လုပ်နေတဲ့အချိန်မှာဒီတော်လှန်ရေးဟာဘလောက်ခက်ခဲမှန်းတကယ်လုပ်နေတဲ့လူတွေသိတယ်အဲ့တော့ရန်သူရဲ့အနေထားဒုတယ်အတိမ်အနက်ကိုသိပြီဆိုရင်ကိုယ့်ဘက်ကဘလို့ပြင်ဆင်ရမလဲဒါအင်မတန်အရေးကြီးပါအဲ့တော့ကိုယ့်ဘက်ကပြင်ဆင်တဲ့အချိန်မှာညီညွတ်ရေးကအင်မတန်အရေးကြီးညီညွတ်ရင်အကုန်လုံးဖြစ်တယ်အဲ့တော့ညီညွတ်ရေးလို့ပြောလာတဲ့အချိန်မှာဘာဖြစ်နိုင်စေလဲဆိုမညီညွတ်တာတွေရှိနေလို့ပေါ့ဆိုတဲ့စကားကတခါတည်းတန်းပါပြီးသားဖြစ်တယ်ညီညွတ်ရေးအလေးထားပြီးညီညွတ်ရေးအလေးထားပြီးပြောတယ်ဆိုတာဘာကြောင့်ပြောရတာလဲဆိုရင်မညီညွတ်ချင်းဆိုတာရှိနေလို့ဘလို့တွေမညီညွတ်တာလဲဘာကြောင့်မညီညွတ်တာလဲဆိုတော့ကြာလာတာနဲ့အမျှသူ့လူခုတ်လူဆိုတာမျိုးတွေပြီးတော့နေရာလူမှုဆိုတာမျိုးတွေလူတဘာဝဒါတွေအများကြီးရှိနေကြပါတယ်အဲ့တော့မိမိနေရာရရေးမိမိလူနေရာရရေးဆိုတဲ့ဒီအတ္တကိုအခြေခံပြီးအလုံးမလုံးကြပါနဲ့လို့ဦးဇင်းတို့တောင်းဆိုပါတယ်ဒါအကုန်လုံးတော်လန်ရေးရဲ့ဟိုအထက်လွှာကစပြီးအလဲအလက်လွှာနောက်ဆုံးအောက်ခြေဆင့်ထိအဲ့တော့ဒီနှစ်နှစ်ခွဲကျော်ကာလမှာဦးဇင်းတို့ဟာအလွာပေါင်းစုံနဲ့လည်းထိတွေ့ဆက်ဆံတဲ့သတင်းမျိုးစုံလည်းရပါတယ်နေရာတကာမှာပုတ်တိုက်မှုဆိုတာတော့ရှိနေကြတာဒါပေမဲ့တိုင်းပြည်ရဲ့မျက်နှာကိုကြည့်ကြပါကိုနေရာရရေးကိုအစဉ်ပြေရေးဆိုတာထက်ကိုငါတို့ဒီတိုက်ပွဲမှာမအောင်ရင်ဘဝပေါင်းများစွာရှိမှလဲနှစ်နှစ်ခွဲအတွင်းကာလမှာအသက်တွေပေးသွားတဲ့ပုံကိုအများကြီးတနတ်မကန်ခင်ဒုအေးဒုအေးစတော်လန်ပြီးတော့မှရင်တနတ်ပြစ်ခံရတယ်ဖန်စီခံပြီးစစ်ကြောရေးမှာနှိပ်စက်ခံလို့တည်သွားတဲ့လူတွေမရေတွက်နိုင်ဘူးထောင်ထဲရောက်ပြီးတည်သွားတာရှိတယ်တော်လန်ရေးရုပ်လုံနေရင်လည်းတည်သွားတာအများရှိဒီလူတွေရဲ့ဆွန့်လွတ်ဆွန့်စားတော်လန်ရေးအတွက်ဆိုတဲ့စိတ်ထားတွေတို့တွေကပို့ပြီးအလေးပြုရမှာအလေးထားရမှာသူတို့ရှေ့ကလှုပ်လို့ခန္ဓာအသက်ပေးသွားတယ်မအောင်မြင်တဲ့တော်လန်ရေးကိုငါတို့တွေဆက်ပြီးတာဝန်ထမ်းဆောင်တယ်အသက်နဲ့ခန္ဓာတည်မြဲသည့်တချို့တွေဆိုရင်တော်လန်ရေးလှုပ်လို့ခြေပြက်လက်ပြက်မျက်လုံးကန်းနေတာတော့မှရရင်ရတဲ့နေရာကားတွေမှာအသက်မသေးမချင်းပေးဆက်မယ်ဆိုပြီးမှရရအလုံးလုံနေကြတာတော်လိုင်းထဲမှာဒီလိုချီးကျူးပွဲဂုံပြုပွဲတွေလည်းအများကြီးရှိနေတာဒီလိုတွေလူတွေအများကြီးရှိနေတဲ့ထားကြတဲ့မှာဘာတွေဖြစ်နေကြတာလဲဆိုအဓိကကလုတ်ပိုင်ခွင့်ရှိတဲ့လူတွေရတယ်မှာနေရာလူမှုတွေသူ့လူငါလူဆိုတဲ့လူရွေးပြီးနေရာပေးမှုတွေရေချင်းကိုမကြည့်ပဲနဲ့ဒါတွေဟာကိုယ့်ရဲ့ညီညွတ်ရေးကိုကွဲပြားစေတာပဲရှိပြီးသားတတ်တောင်ပြိုထွက်ကုန်တာတွေဦးဇင်းတို့ကြားနေရပါတယ်လုတ်ပိုင်ခွင့်လေးရတာနဲ့အတူရှိနေတဲ့လူတွေပြန့်ကျဲသွားတာအဲ့တော့ဒါမျိုးတွေဟာတကယ်မဖြစ်သင့်ပါဘူးအဲ့တော့တော်လန်ရေးမှာမိမိဘက်ကစနစ်တကျနဲ့ကုတ်ကဲနိုင်ရမယ်စီမံနိုင်ရမယ်ခေတ်ကာလကိုဝင်ရင်ဉာဏ်ပညာဥတဲ့လူဉာဏ်ပညာတာတဲ့လူစားတဲ့ခေတ်အဲ့တော့ဉာဏ်ပညာဆိုတာမှခုနလိုအတ္တကိုခွာချပြီးတော့မှပရဆိုတဲ့အများအကျိုးတိုင်းပြည်အကျိုးပြည်သူပြည်သားအကျိုးကိုဥတီပြီးတော့မှအလုတ်လှုပ်စေခြင်းပါတယ်အားလုံးကိုအဲ့တော့အဓိကတို့ဒီတော်လန်ရေးမှာပါဝင်နေကြတာဒီလက်နက်ကင်အုပ်စုဖြစ်တယ်အဲ့တော့လက်နက်ကင်ဆိုမှတော့လက်နက်
တလက်ကရင်ဒါဟာတောင်းဝင်အတော်ကြီးသွားပါပြီ။တာမန်လူလည်းမဟုတ်တော့ပါဘူး။လက်နှက်ကင်ပြီဆိုမှတော့စစ်သားတယောက်ရဲ့လို့ဖြစ်သွားပြီ။ဘာဖြစ်လို့လဲ။သေစေနိုင်တဲ့ပစ္စည်းကရိယာကင်တဲ့အတွက်တာမန်အဆင့်နဲ့များတော့ဘူး။စီမင်းစီကန်းနေတဲ့တေချာအဲ့ဒီရဲ့အောက်ကိုရောက်သွားပြီလို့ခံယူကြမှာဖြစ်ပါတယ်။အောက်ခြေရဲဘော်တွေကလည်းဒါကိုသဘောပေါက်ဖို့လိုပါတယ်။အဲ့တော့ဒီလက်နက်တွေကိုကင်တဲ့အဖွဲ့အစည်းတွေစနစ်တကျစီမံကုတ်ကဲရတဲ့အမိတ်စည်းစင်းမှုဟာစနစ်ကျရှိစေဖို့လိုပါတယ်။လက်နက်ကင်တတ်ထဲမှာရင်ဒီမိုကရေစီဆိုပြီးသွားလုပ်လို့မရပါဘူး။အမိတ်ဟာအမိတ်ပဲသွားမှရမှာပါ။လိုအပ်တဲ့ဂန္ဓာလေးတွေမှာတော့ဖွင့်ပေးတာမျိုးတော့ရမယ်။နေရာတကာတိုင်းမှာလက်နက်ကင်ပြီးငါတို့ကဒီမိုကရေစီတိုက်နေတာ။လက်နက်ကင်ပြီးမှလည်းဒီမိုကရေစီဆိုတာမျိုးတော့သွားလုပ်လို့မရဘူး။အဲ့တော့ဒီနေ့ကမ္ဘာမှာဘယ်နိုင်ငံဒီမိုကရေစီဘလောက်ဖြစ်နေတယ်ပဲပြောပြောဘလောက်ယာကိုင်နှုံးနဲ့ဒီမိုကရေစီဖြစ်တယ်ပဲပြောပြောလက်နက်ကင်နဲ့တတ်ဟာစစ်တပ်အတိုင်းပဲအမိန့်ဟာစနစ်တကျနဲ့စီစဉ်နေတာပါအမိန့်နာခံမှုရှိရမယ်အဲ့တော့အဲ့ဒီရဲ့စစ်တပ်ကိုမှစနစ်တကျနဲ့အပေါ်ဝရယ်ဒီမိုကရေစီနည်းအရထိန်းချုပ်ထားနိုင်ခြင်းဒီလိုနဲ့ပဲကဘာကြီးကိုလဲပတ်နေကြတာဖြစ်တယ်။အဲ့တော့ဦးဇင်းတို့တွေနားလည်ရမှသည်ငါတို့ဒီလက်နှက်ကင်တာဖြစ်တဲ့အတွက်လက်နှက်ကင်လိုက်ပြီးဟဲ့ဆိုရင်စောင့်စည်းရမယ်စောင့်ထိုင်းရမယ်လိုက်နာရမယ်စီမင်းစီကန်းနီလန်းဥပဒေတွေအကုန်လိုက်နာကြဖို့လိုတယ်။ဒါမှသာလင်လဲအကုန်လုံးဟာတညီတညွတ်တသွေးတမန်တတန်တမိတ်နဲ့ဖြစ်နေပြီးဟဲ့ဆိုမှစစ်တီးရဲ့သဘောအရတို့ရာဆောက်တာနော်ကစားရတာတွေအကုန်လွယ်ကူမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဦးဇင်းတို့အလေးထားပြောချင်တာကဒီလက်နှက်ကင်တဲ့လူငယ်လေးတွေအနေနဲ့လက်နှက်ကင်ပြီးဟဲ့ဆိုတာနဲ့မိမိတို့ဒီအဲ့တော့ပြည်သူတာမန်ပြည်သူဘဝထဲရတွေပဲလက်နှက်ကင်လိုက်ပြီးဆိုတာနဲ့တော်လန်ရေးတပ်သားအဖြစ်ဖြစ်သွားပြီးဖြစ်တဲ့အတွက်တာမန်ပြည်သူလူတော့หนีလို့မရဘူးဆေးမြင်းစီကံနီလန်ဥပဒေတွေကိုလိုက်နာကျင့်သုံးရမှာရဆိုတော့သဘောပေါက်ဖို့လိုပါတယ်အဲ့တော့ဒါဟာအောက်ခြေတက်သားတွေအနေနဲ့ပြောခြင်းပါဒီအဲ့ဒီအောက်ခြေတက်သားတွေကိုအစုအဖွဲ့လုပ်တဲ့စီမံကုတ်ကဲရေးဆိုတဲ့တည်ရင်မှုတွေလောက်အနေဟာမိမိတို့ဟာတက်ကိုစီမံရတာဖြစ်တဲ့အတွက်သူများထက်ကိုမေတ္တာရောကရုဏာရောဉာဏ်ပညာရောတာမအဆင့်ပြေမှာပါ။တာမန်အဆင့်လောက်နဲ့တော့ဒီလိုနေရာကိုမယူနဲ့လို့ပဲဦးဇင်းတော်ပြောချင်ပါတယ်။အဲ့တော့မိမိရဲ့အောက်လက်ငယ်သားကိုမေတ္တာလည်းရှိရမယ်၊ကရုဏာလည်းရှိရမယ်။သူတို့ထက်လည်းဉာဏ်ပညာတာရမယ်။အဲ့တော့ဒီတိုက်ရေးခိုက်ရေးဆိုတာအဓိကဟာဉာဏ်ပညာကိုဦးစားပေးတဲ့လုပ်ငန်းစဉ်ဖြစ်တာဖြစ်တဲ့အတွက်တာမန်ထက်မိမိနောက်လိုက်နောက်ပါတွေထက်အဲတော့အဓိကပြောချင်တာကနာယကဂုံဆိုတဲ့ဦးဇင်းတို့ရဲ့ထကြွနှိုးကြားတနာသီးခံဝေဖန်ထောက်ရှုဤ6ခုဆိုတဲ့အဲ့ဒီ6ခုမျိုးကို3ယောက်ကိုဦးစီးတဲ့အဖွဲ့ပဲဖြစ်ဖြစ်5ယောက်ကိုဦးစီးတဲ့အဖွဲ့ပဲဖြစ်ဖြစ်တရားကိုဦးစီးတဲ့အဖွဲ့ပဲဖြစ်ဖြစ်ခေါင်းဆောင်တိုင်းဟာဒီဟာလေးကိုအမြဲတမ်းနှုတ်ထဲမှာအာကုန်ဆောင်ပြီးတတိယတိုင်းအမြဲတမ်းပြန်ပြီးစင်ကြင်သုံးသပ်နေဖို့လိုမယ်လို့တော့ဦးစင်းကတော့တိုက်တွန်းပါဒီလိုပဲအဲ့ဒီရဲ့အထက်ကတွေဟိုးနောက်ဆုံးတော်လန်ရေးရဲ့ဦးစီးဦးဆောင်လုပ်နေကြတဲ့ UNG တို့ CRPH တို့ကတွေစပြီးဘောဘဤအိုအုပ်စုတွေအကုန်လုံးမိမိတို့ဟာဒီတစ်ကြိမ်အဲ့တော့တိုင်းပြည်ဟာစစ်မိတ်ဆာရဲ့အောက်လောင်ရိပ်အောက်အဲ့တော့သူ့ရဲ့အောက်မှာတားကောင်ဖြစ်ခဲ့ရတဲ့အတွက်ချမ်းသာခြင်းဆိုတာဝေးအခုလိုတော်လန်ရေးကာလအတွင်းမှာတော့မှနော်ကလေးလည်းမရှောင်ဗာကြီးတယ်လည်းမရှောင်လူကြီးလည်းမရှောင်အကုန်လုံးတွေ့ရခုံကြီးယဟန်ကားစမကြံ
ခရပထိုးအကြောင်းကံဘာမှမချန်ဘူးအကုန်လုံးကိုဘုံကျဲတပ်ဖြတ်ပြစ်ခတ်နေကြတာလေဒီလိုစစ်မိတ်စာတွေကိုဒီချိန်မှာငါတို့တွေရဲ့ညီညွတ်မှုအားနဲ့အပိုင်းဒီချိန်မှာတော့အပြီးရုံးကြစို့ဆိုတဲ့စိတ်ဓာတ်နဲ့ဝမ်းဝမ်းမြေဆောင်ရွက်ကြပါလို့ဦးဇင်းတို့ကဒီကနေတိုက်တွန်းပါလာနောက်တစ်ချက်အခုဂျားတဲ့ဒီမှာအကွဲအပြဲလေးတွေမျိုးစုံကြားနေရတာရှိတယ်ဟိုအထက်လူကြီးရတွေစပြီး EAO တွေနဲ့ပုံစံမျိုးတွေညှိနှိုင်းကြတာမျိုးတွေလည်းရှိကြတယ်ဒီအောက်ထဲမှာလဲတို့တွေဟာမိတ်ဆာစစ်မိတ်ဆာကိုတိုက်အရေးကြီးတာနံပါတ်1ဒီမိတ်ဆာပြိုကျဖို့အရေးကြီးတယ်မိတ်ဆာပြိုပြီးမှဒို့တွေနောင်ခါလာနောင်ခါဈေးပေါ့ဆိုတာမျိုးတွေလဲဒါတွေလဲအထူးဂရုပြုဖို့လိုမယ်လို့ဦးစင်းကတော့ပြောချင်ပါတယ်အဲ့တော့ပထမတော့ဟင်စနစ်တွေပလန်တွေသဘောတူညီမှုတွေတေချာမလုပ်ပဲနဲ့ဒီဟာယုအရင်ဆုံးရှင်းဟဲ့ဒီဟာအရင်ရှင်းဟဲ့ဒါပြီးမှငါတို့တွေအေးဆေးလောက်ကြတာပေါ့ကွာဆိုပြီးဦးဇင်းတို့တမိုင်းမှာလဲခံခဲ့ရဘူးပါအဲ့တော့တကယ်လဲလှုပ်လို့လဲပြီးသွားရောပြောင်းလဲတွေအကုန်ဖြစ်တာဂတိမတီတာမျိုးတွေဒါတွေဟာကြုံခဲ့ရတယ်ဒါတွေဟာလူလောကတွေမကဘူးဘုံကြီးလောကအစာရှိတယ်ဓမ္မစာပေတွေသင်နေတယ်ဓမ္မကြီးပွားရေးအတွက်လုပ်နေပါတယ်ဆိုတော့ဘုံကြီးတွေကိုယ်ဟင်ဒီလိုအုပ်စုဖွဲ့ပြီးအနိုင်ကျင့်မှုတွေကြုံခဲ့ရပူပါတယ်ရှိလဲရှိနေတယ်အဲ့တော့ဒါတွေဟာဘာကိုပြောချင်တာလဲဆိုတော့အလုပ်တစ်ခုတစ်ချာလုပ်ပြီးဟဲ့ဆိုရင် agreement ဆိုတဲ့သဘောတူညီမှုလက်မှတ်ထိုးမှုပြီးကမှတစ္ဆာဖောက်ဖျက်တာမျိုးမဖြစ်ရအောင်ဒါတွေကတစ်ချာထိန်းဖို့လိုပါတယ်ဒါကြောင့်မို့လို့တို့တွေဟာအလောတကြီးနဲ့အေးဒီဟာအရင်ရှင်းဟဲ့ဒါပြီးမှသာလင်နောက်မှတို့တွေကြည်စည်စင်တာပေါ့ဆိုတော့နောက်မှဆိုတဲ့စကားမျိုးတွေဟာအလုံးမဖြစ်ပါဘူး။အဲဦးဇင်းတို့တိုင်းပြည်မှာလည်းရှေ့မှာရှိခဲ့ပြီးသားရှိတယ်။လူတွေမကဘူးဖုံးကြီးလောကတန်ခါလောကနေမှာပါဒါမျိုးရှိတယ်ဆိုတာပေါ့တို့အလုံးကိုသိစေချင်တာပါ။အဲ့တော့ဒါတွေဟာဘာကြောင့်လို့ပြောရတာလဲဆိုတော့အချင်းချင်းမှာသဟဇာတဖြစ်ဖို့ပွင့်ပွင့်လင်းလင်းနော်ရှိကြမယ်ဘုံရန်သူကိုပြက်ပြက်သားသားထင်ထင်ရှားရှားမြင်ရမယ်ဒီဘုံရန်သူပြိုလဲအောင်တို့တွေဘလို့ပူပေါင်းဆောင်ရွက်ပြီးတော့မှတိုက်ထုတ်ရမယ်ဒီလိုတိုက်ထုတ်တဲ့အချိန်မှာလဲဘယ်လိုနီးနာတွေနဲ့ဘယ်လိုစနစ်တကျနဲ့တွားမယ်ဆိုတဲ့ဉာဏ်ပညာတွေလဲအများကြီးပူပေါင်းဆောင်ရွက်ဖို့လိုပါတယ်အရေးကြီးတာကတို့တွေဟာညီညွတ်ရေးပါပဲအဲ့တော့ညီညွတ်ရေးလို့ပြောရအကြောင်းရင်းကအမြဲတမ်းကမညီမညွတ်ဖြစ်နေကြလို့ပါပဲအဲ့တော့ကြားနေရတယ်တစ်ဖက်မှာလည်းဘာဖြစ်လဲအားရစရာတွေတွေ့တယ်အဲ့တော့ generalize အနေနဲ့သုံးသပ်ရမယ်ဆိုရင်တော့အားကောင်းလာတယ်အားရစရာတွေရှိတယ်ဒါပေမဲ့လည်းဒီလိုတချို့နေရာတွေမှာအကြောင်းတွေ၊ကွဲကြောင်းတွေတွေ့နေရတယ်။ဒါတွေဟာကြာလေအကြောင်းကကြီးလေကွဲပြတ်စရာတွေလို့မြင်စရာတွေလည်းရှိတာဖြစ်တဲ့အတွက်ဦးဇင်းတို့ဟာဒီလိုပဲအရေးအမြတ်နဲ့ပဲတိုက်တွန်းနှိုးဆော်ကြရတာဖြစ်ပါတယ်။အဲဒါကြောင့်မို့လို့ခုဦးဇင်းတို့ဒီအဖွဲ့စည်းတွေတစ်ခုနဲ့တစ်ခုကြားမှာအရေးကြီးတာသဘောတူညီမှုအင်တန်အရေးကြီးပါတယ်။ပွင့်လင်းမြင်သာမှုရှိရပါမယ်မိမိတို့ရဲ့တာဂတ်ကိုဘယ်လိုသွားရမလဲမဖြစ်သေးခင်ကောဘယ်လိုရှိတယ်ဘုံရန်သူကိုတိုက်ဖို့အတွက်ကလည်းဘယ်လိုတို့တွေပြင်ဆင်ကြမလဲစနစ်ကြအ
तू आ बेना को आ बेना तू आ बान नाइले नाइना को लोफो भोयां दू प्यो प्य तो हबी ना मा डोरी हा नाउटा डिलो यंदु म्यो म पोला को ये जी बारे ये तिसा पाव खान लाई आये अलगावे ये तेरे ये तो अच्छे मा डिलो तिसा पाव म्यो म अच्छे आ तो छोरे हा नियाँ नी रे नियाँ नी जा रे सारों आ निना खानों आ म पागे बु तब से भी ना निया जा ला रे को निया जा आऊं ले तुम यहाँ को टोंठ उठे निम्योजों ने चाऊ चारे कांचा रे ढीलो पोंगा म्यो ने लो निरा म्यो रे उसे नो निया टुईया चारा पिछे टुआ ठीने ये चीजों आ टोलन ये अधिका जान्दू हा बदुले सुरा को काँगाँ तिपु लुवारे भाजाँ टोलन निराले रो टोलन ये अधिका दी सिमेसा तू जीता लो सुरा मखबु नाका तेंपे स्वय बुआगा पीड़ुएंगा स्वय बुआरी हो पीपागा स्वय बुआरी हो शिनी रे सुरा तेछा तबोपाउ नाले पु लुवारे रो भाजाँ टोलन निराले सुरा ती आदमा मुडे लन्ना कामी पी दूरे को न्यंपन नैसा तब्या चेंचाव नाइजे नहीं लो टोलन ने जा रहा पिटे येरो बदूरे को भाजाऊं टोलन ना ले भलो टोलन माले सूरे अच्छे मारो लन्ना कामी टोलन मार पिटे डू मिमीरो दी लन्ना को काइनलाई भी सोये लन्नर मा थाशिया में सीमें सीकं निगलं उबरे रे को लाइना जापो लोरे अच्छे अच्छे माले सीलों जापो लोरे औसु छे छे दी मिमी रो रे टिया नाले मु फेमा मु साना मु रे ने मेटा करुणा मुरीटा सूरे छे छे मा निन्यो से में तेंग हा टया नो पेकन यो अप्यो छूता तू जो सांग यो में प्यास से या स्वामी तेंग हा टया रे ने मिमी रो औसु ड्वें ड्वें ने मा यादला सी यों जाबा सी लों था जाबा पीरो ओसु उपो जी चेंचें दी माले कोनालो सीमें सीगान ने पुन पुन लें लें तेचा नीना रे ने कटी कवोटे ने तेचा रे प्यूलो जा पीरो मा दी सम्मेई सारे को सौंटाई आ अम्यें मचें टोलां जा बा जो लो टाइटों ने दीने उजें ये गाउजें या टोलां ये इन आजू रे जा लेठा सम्यक्तें दी याम्यां सूरे गांव से ने टोलन ये मिताजु आलो एनयूजी सा सीआरपीएच ले ईआर ओरी ने नाउसो ये भी मा टाइपो वन ने जारे निंगे ना निमांगे रे कोंलो थाउपो म्या आलों को डियारे टाइटों जगा प्योजाये ने निकों छोपारे ये रोबो मोचा 昂扬。